မင်္ဂလာပါကျွန်တော်အခုပြောမှာကတော့ဇီနာဒိုင်ကိုအကြောင်းပါကျွန်တော်ဒိုင်ဟိုတွေအများကြီးရှိတဲ့ထဲမှာဒီဇီနာဒိုင်ဟိုကအထူးပြုလုပ်ထားတဲ့ဒိုင်ဟိုပေါ့နော်ဒီကောင်ကရိုးဒိုင်ဟိုနဲ့မတူဘူးပေါ့နော်ဒီကောင်ကိုဒီရဲ့ river van အချင်းနေမှာပဲအသုံးပြုရပေါ့နော်ဘယ်လိုပြောမလဲပြောင်းမြန် polarity ပြောင်းမြန်အသုံးပြုရပေါ့နော်ဒီမှာကျွန်တော်တို့ plus minus ဒီကောင်ကို river van အချင်းနေမှာအသုံးပြုရပေါ့နော်ဒီကောင်မှာအနုတ်ကတုတ်ရှိတယ်ကျွန်တော်တို့ဒီကောင်ကိုအသုံးပြုရင်အနုတ်ကိုဒီဘက် negative ပဲထားပြီးတော့ကတုတ်ကို positive ပဲထားပြီးအသုံးပြုတယ်သူ့ရဲ့ body ပေါ်မှာ marking လေးပါတယ်ဇီနာဒိုင်ဟိုကဇီနာဒိုင်ဟိုကသိတာပဲကျွန်တော်ဒီကောင်အနေလေးပေါ့နော်ဒီအနေပေါ့ဖန်သားလို့ကြည်နေဒီကောင်ပေါ်မှာဒီမှာအမဲပါတဲ့ဘက်ပေါ့နော်အမဲပါတဲ့ဘက်ဒီဘက်ပေါ့နော်ကျွန်တော်ဒီဘက်ကကျွန်တော်တို့ကတ်တုတ်ပေါ့နော်ဒီပေါ်မှာဖတ်ပြီးတော့ကတ်တုတ်အနုကတ်တုတ်ခွဲလို့ရရပေါ့နော်ဒီဇီနာဒိုင်ဟိုကျွန်တော်တို့ for ban မှာအသုံးပြုမှာပေါ့နော်ရိုးဒိုင်ဟိုတွေမှာအသုံးပြုမယ်ဆိုရင် sorry ရိုးဒိုင်ဟိုလိုမျိုးပဲဒီကောင်ကိုဒီ circuit တွေမှာအသုံးပြုမယ်ဆိုရင်ဒီကောင်ကဒီကျွန်တော်တို့ဒီရိုးဒိုင်လိုပဲကျွန်တော်လှုပ်ဆောင်ချက်ကအတူတူပဲပေါ့နော်ဒီကောင်ကကျွန်တော်တို့ဇီနာဒိုင်ဟိုကဘိုးတွေကို short ချတယ်ကျွန်တော်ပြီးရင်ကားတိုင်းကိုစီစဉ်ခိုင်းတယ်ပေါ့နော်ဇီနာဒိုင်ဟိုကိုအသုံးပြုနေရတာကျွန်တော်တို့ reference board circuit ပေါ့နော်ကျွန်တော်တို့သတ်မှတ်ထားတဲ့ဒီ board တွေဆို board တွေပဲထွက်ဖို့လိုတဲ့ circuit တွေမှာဆိုဒီဇီနာဒိုင်ကိုအသုံးပြုတယ်ပြီးတော့ board regulator circuit ပေါ့နော်ဒီ power supply circuit တွေမှာ AC နဲ့ DC ကိုဆွဲချပြီးတော့လိုအပ်တဲ့ board တွေပေါ့နော် output ကိုကျွန်တော်တို့ 5 volt လိုချင်တယ်ဆိုရင် board regulator တွေအသုံးပြုရပါတော့ဒါပေမဲ့ဒီဇီနာဒိုင်ကိုလည်းအသုံးပြုလိုက်ရပါတော့ဒီဇီနာဒိုင်တွေမှာ body ပေါ်မှာဒီအမဲပါတယ်ပါကတ်တော့ပေါ့နော်နောက်တစ်ခုကဒီကောင်းရဲ့တန်ဖိုးပေါ့နော်ဇီနာဘိုးတွေပေါ့နော်အရေးကြီးဆုံးဘိုးတွေပေါ့နော်ဒီကောင်းဘော်ဒီပေါ်မှာပေါ်ပြရလဲရှိတယ်မပေါ်ပြရလဲရှိတယ်မပေါ်ပြတာဘူးဆိုရင်ဒီကောင်းမျိုးစားကိုကြည့်ပြီးတရားရှိမှကြည့်ရမှာပေါ့နော်ရောကျွန်တော်အောက်ဒီ power supply circuit မှာအထွက်မှာ5 volt လိုချင်တယ်ဆိုရင်ဇီနာဒိုင်ကို5 volt ကိုအသုံးပြုလိုက်ရင်ကျွန်တော်တို့ဒီရဲ့အောက်ပေါ်မှာ5 volt ထွက်တယ်ပေါ့နော်ဒီကောင်ကဒီအထွက်ကိုအောက်5 volt ထွက်ပြီးတော့ပုံနေတဲ့ဘိုးတွေကို short ချပလိုက်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီဇီနာဒိုင်ကို body clipping နဲ့ clammy circuit တွေမှာလည်းအသုံးပြုတယ်ဒီ wave form တွေပေါ့နော်လှိုင်းတွေပြင်တာနဲ့ဖျက်ထုတ်တဲ့ circuit တွေမှာလည်းအသုံးပြုရပေါ့နော်နောက်တစ်ခုကကျွန်တော်တို့ protection circuit ပေါ့နော်အကာအကွယ် circuit တွေမှာလည်းအသုံးပြုရပေါ့နော်ဒီဇီနာဒိုင်ကတော့ကျွန်တော်အထူးပြုလုပ်ရတဲ့ဒိုင်ဟုတ်ပါဒီကောင်ကိုပြောင်းမြန်ပိုလာတယ်လीပေါ့နော် rubber band မှာအချင်းတွေမှာပဲအသုံးပြုပါတယ်တကယ်လို့ကျွန်တော်တို့ for band မှာအသုံးပြုမယ်ဆိုရင်ဒီကောင်ရဲ့လောက်ဆောင်ချက်က euro ဒိုင်ဟုတ်တဲ့အတူတူပဲဖြစ်ပါတယ်ဒါဆိုရင်ဇီနာဒိုင်ကိုကြောက်နားလည်လို့မှထင်ပါတယ်ကျေးဇူးတင်ပါတယ်